ာပါအားလုံးပဲဒီဝေရှင်စစင်ကနေပြန်လည်ပြီးတော့ကြိုဆိုတာဖြစ်တယ်အားလုံးပဲနေကောင်းရဲ့ကြောင်းပါမယ်လို့အထူးပဲယုံကြည်တာဖြစ်ပါတယ်အာမင်ဒီကနေ့မှာကျွန်မနဲ့အတူလေ့လာရမယ့်ခေါင်းစဉ်ကတော့ဖခင်အတွက်အတိတ်အသက်ရှင်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်လေ့လာဖို့ရအတွက်ဖြစ်တယ်အာမင်ကျွန်တော်တို့အရင်ဆုံးကျမ်းစာတစ်ပုဒ်ကိုဖတ်ရအောင်ယာဇဝံချုပ်ဒုတိယဆောင်ခန်း29အငယ်1ကိုကျွန်တော်တို့ကဖတ်ရအောင်ဟေဇကိဒီအသက်25နှစ်ရှိတော့နန်းထံ၍ယေရုရှလင်မြို့၌29နှစ်ဆိုဆန်းလေ၏မေရောကာဇခရစ်တမီအာဘိအမေရှိ၏ထိုမင်းဒီအဘဒါဝိချင်းတမြအတိုင်းထာဝရဘုရားရှေ့တော်၌တရားတော်အမှုကိုပြု၏အာမင်ဒီနေ့မှာကျွန်တော်တို့တွေ့ရလဲဆိုရင်ဟေဇကိအကြောင်းကိုတွေ့ရတာဖြစ်ပါတယ်ဟေဇကိက29နှစ်တိုင်တိုင်တော့ဘယင်လုတ်ခဲ့တဲ့အခါမှာသူဟာကောင်းတဲ့ဘယင်ဖြစ်တယ်ဖခင်ကိုကြောက်ရွံ့တဲ့ဘယင်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အာမင်အဲ့တော့ဒီဟေဇကိရဲ့ဖခင်အာခတ်ကကြတော့သူဟာဆိုးတဲ့ဘယင်ဖြစ်တယ်ဖခင်ကိုစန့်ကျင်တဲ့ဘယင်ဖြစ်တယ်မကောင်းတဲ့ဘယင်ဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့လူတွေကပြောတတ်ကြတယ်သူအဖေတို့ကမကောင်းတဲ့ဘယင်ဖြစ်တယ်သူလက်ထဲမှာလည်းမကောင်းတဲ့ဘယင်ပဲဖြစ်မှာပါသူအဖေတို့ကတော့ဆင်းရဲတယ်လို့ဖြစ်တယ်ဒီတိုင်းမှာလည်းဆင်းရဲတယ်လို့ပဲဖြစ်မှာပါလို့လူတွေကပါပြလေပြောတတ်ကြပါတယ်ဒါပေမဲ့ကျမတို့တသက်တည်းမှာဖယားနဲ့တွားမယ်ဆိုရင်ကျမတို့ဟာအပြောင်းလဲတွေကိုတည်ဆုံတော်တော်ဖြစ်လာမှာဖြစ်ပါတယ်အာမင်ဒီကျမတို့ရဲ့အတိတ်မှာကျမတို့ဘလို့ပဲဆိုးဝါးနေပါစေကျမတို့ရဲ့အနာဂတ်ရဲ့အပြောင်းအလဲကိုမထိခိုက်စေဖို့ဖြစ်တယ်အာမင်ကျမတို့နှုတ်ကပတ်တော်နဲ့အသက်ရှင်နေနှုတ်ကပတ်တော်နဲ့သွားမယ်ဆိုရင်ကျမတို့အတိတ်ကဘလို့ပဲဆိုးဝါးနေပါစေအဲ့ဒီအရာကကျမတို့ကိုလွန်မိုးလို့မရအောင်ဖြစ်တယ်အာမင်ဖခင်နဲ့သွားတဲ့ကြောင့်ကျမတို့ဟာအဆုံးမှာအောင်မြင်ခြင်းကြွေးဝခြင်းချမ်းသာခြင်းနဲ့ကျမတို့ဟာအဆုံးတခွန်ကိုဘုရားကပေးအောင်မှာဖြစ်တယ်အာမင်အဲ့တော့ကျမတို့ဆက်လက်ပြီးတော့ကျမတို့ဖတ်ခြင်းနဲ့အငယ်၄နဲ့၅ကိုကျမတို့ဖတ်ခြင်းနာပေးတယ်ဇိပရိုဟေလေဝိတာတို့ကိုခေါ်၍အရှိလာမှာစုဝေးစေလျက်အိုးလေဝိတာတို့နားထောင်ကြလော့ကိုကို၎င်းဘိုးဘေးတို့ဤဘုရားခင်ထာဝရဘုရား၏အင်တော်ကို၎င်းတန်ရှင်းစေ၍တန်ရှင်းရာဌာနထက်ကအမိုက်ကိုတုတ်တင်ဖယ်ရှင်းကြလောအာမင်ဒီဒီမှာကျွန်တော်တို့ပါတရားလဲဆိုရင်ဟေဇကိမင်းကသူဟာတန်ရှင်းစွာအသက်ရှင်တော်သူဖြစ်တယ်သူကိုသူတည်တန်တန်ရှင်းစွာအသက်ရှင်တော်သူဖြစ်တယ်ဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဘုရားသခင်ရှေ့မှာနှင်းချတော်သူဖြစ်တယ်ဆိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အာမင်ကိုယ့်ကိုတည်တန်အသက်ရှင်နေဆိုတာပါလေဘုရားသခင်ရဲ့ခေါ်ခြင်းပေါ်မှာစက္ကအနန္တံဖြစ်ပါတယ်အာမင်အဲ့တော့ဒီဟေဇကိကသူဟာတိတံသူ့ကိုသူတရှင်နေတန်ရှင်းဆိုတဲ့သူဟာတရှင်နေဆိုတွေ့ရတယ်ပြီးတော့လေဝိလူတွေကိုလည်းသူဟာတန်ရှင်းဆိုတာအသက်ရှင်ဖို့ရန်တက်သူဟာဒွန်တင်နေဆိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အာမင်ပြီးတော့ဒီဟေဇကိကဘာလုပ်တေးလဲဆိုရင်သူဟာသူ့အိမ်မှာရှိတဲ့ရုပ်ထုတွေဖျားနဲ့မဆိုင်တဲ့အရာတွေဖျားနဲ့မဆိုင်တဲ့အရာတွေအားလုံးကသူဟာဖြစ်စီတယ်ဆိုကျွန်တော်တို့တွေ့ရတာပြည့်တယ်ကျမတို့ဟာဖယားတခင်ချင်းမြောက်ချင်းခံစားဖို့ရန်အတွက်အရင်ဆုံးကိုယ်အိမ်မှာရှိတဲ့ရုပ်ထုတွေဖယားနဲ့မဆိုင်တဲ့အရာတွေကိုကျမတို့ဖယ်ရှားဖို့ရန်အတွက်ဖြစ်စီဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ရုပ်ထုဆိုတာပါလေကျမတို့ဘယ်အရာကိုနံပါတ်1မြန်းထားနေတယ်လဲကျမတို့နံပါတ်1ထားနေတဲ့အရာကျမတို့ဦးစားပေးနေတဲ့အရာကဖယားနဲ့မဆိုင်ဘူးဆိုရင်အဲ့ဒီအရာကိုကျမတို့ဖယ်ရှင်းဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ကျမတို့ဆွေးလာတဲ့အရာဖခင်နဲ့ဆန့်ကျင်ခဲ့တယ်ဆိုရင်အဲ့ဒီအရာကိုကျမတို့ဖယ်ရှားဖို့ရန်တက်လို့တယ်ကျမတို့ဦးစားပေးတဲ့အရာကျမတို့ဖခင်နဲ့ကုပ္ပတော်နဲ့ဆန့်ကျင်ခဲ့တယ်ဆိုရင်အဲ့ဒီအရာကိုကျမတို့ဖယ်ရှားဖို့ရန်တက်လို့အပ်တာဖြစ်တယ်အာမင်ကျမတို့ကိုးကွယ်တော်ဖခင်ခင်ကတန်ရှင်တော်ဖခင်ဖြစ်ကြမလို့တန်ရှင်ချင်းရှိတဲ့အတ္တတာမှာပဲအမေရန်ချင်းဝတ်ပြီးမှအလုတော်ဖခင်ဖြစ်တယ်အာမင်မိစေဒီမှာကြည့်နေတဲ့အင်္ဂမာလေးအားလုံးကျမတို့တတအထဲမှာဖခင်ကအလုတင်တော်ဖခင်ဖြစ်တယ်အာမင်ဖခင်ကကျမတို့တတအထဲမှာနေရာယူချင်တော်ဖခင်ဖြစ်တယ်ကျမတို့တို့ဖခင်ကိုနေရာပေးဖို့ရန်အတွက်အရင်ဆုံးကျမတို့ဘာလုပ်ရမလဲကျမတို့တတအထဲကရုပ်ထုတွေကျမတို့တတအထဲကဖခင်နဲ့မဆိုင်တဲ့အရာတွေဖခင်နဲ့မဆိုင်တဲ့အရာဆွေးလန်းခြင်းတွေဦးစားပေးတဲ့အရာအလုံးကိုကျမတို့ဖြစ်စီပလိုက်ဖို့ရန်အတွက်လိုတယ်အာမင်ဟာလေလုယအာမင်တို့ကျမတို့ထိုနေရာမှာကျမတို့ဘုရားခင်ကိုပြန်လည်ပြီးတော့နေရာပေးဖို့လေဘုရားခင်ကိုပြန်လည်ပြီးတော့အစာထိုးဖို့ရန်တက်လို့အတာဖြစ်တယ်အာမင်ဒီဟေဇကိကဘိုးဘွားတွေရဲ့ကိုးကွယ်နေတဲ့ရုပ်ထုတွေဘုရားနဲ့မဆိုင်သူ့အိမ်မှာရှိတဲ့အားလုံးကိုဖြစ်စီပလိုက်တာဖြစ်တယ်အာမင်ဟာလေလုယဘုရားရဲ့ကောင်းချီးပေးခြင်းခံစားခြင်းနဲ့ဆိုရင်ကျမတို့အသက်တာထဲမှာဖယားခင်အလုံးလုံးလုံးမရတဲ့အရာဖယားခင်နှုတ်ကပတ်တော်ကိုဆန့်ကျင်စေတဲ့အတွေ့အခေါ်နှုတ်ကပတ်တော်ကိုဆန့်ကျင်စေတဲ့ကျမတို့ရဲ့ဆွေးလန်းခြင်းနှုတ်ကပတ်တော်အလုံးမလုံးနိုင်အောင်အနာဟုတ်ရှက်ဖြစ်စေတဲ့
အရာတွေအားလုံးကိုဖျက်ဆီးဖို့ရန်အတွက်အရင်ဆုံးလိုအပ်တာဖြစ်ပါတယ်။အာမင်။ဟာလေလုယာ။အာမင်။ကျွန်မတို့တာထဲမှာတည်တံအသက်ရှင်တော်သူနဲ့ဖခင်ကအမြဲတမ်းအန်အောဖယ်လို့တော်ဖခင်ဖြစ်တယ်အာမင်။ကျွန်တော်ဒါဝိမင်းကြီးကိုကြည့်မယ်ဆိုရင်ဒါဝိမင်းကြီးကဖခင်အသက်တည်တံအသက်ရှင်တော်သူဖြစ်ပါတယ်။အာမင်။သူဟာတောမှာတိုးထင်းနေတဲ့အခါမှာသူဟာဖခင်ကိုနေ့ရက်တိုင်းမှာချီးမွမ်းတော်သူဖြစ်တယ်။သူများတွေချီးမွမ်းနေလို့သူချီးမွမ်းနာမဟုတ်ဘူး။သူ့ကိုယ်သူတည်တံ့ဖခင်ရဲ့ခေါ်ခြင်းပေါ်မှာစိတ်ကအနံပြီးမှသူဟာပြင်ဆင်နေတာဖြစ်တယ်။သူဟာစိတ်ကနေတာဖြစ်တယ်။အာမင်။ဒါကြောင့်မလို့သူဟာတောမှာပဲနေခဲ့ရပါမယ်လေ။လူတွေမြောက်များစွာတည်ရတော်ခွန်ကိုဖခင်ကပေးထားတာဖြစ်တယ်။အာမင်။ကျွန်တော်တို့ဘေးနေရာမှာနေတယ်လေဆိုတော့မဆိုင်ပါဘူး။ကျွန်တော်တို့ရှိတဲ့နေရာမှာတည်တံ့ဖခင်တပ်တာကိုတက်ရှင်မယ်။တက်တာကိုဖခင်တပ်ဖယ်ထားမယ်။အသက်ရှင်မယ်ဆိုရင်ကျွန်တော်တို့တွေဟာဖယားခင်ကလူတွေမြောက်များစွာရှိမှကြီးမြောက်ကုန်းကိုပြားကပေးမှဖြစ်တယ်။အာမင်။လူတွေမမီနဲ့နောက်ကိုရမှာပင်ကျွန်တော်တို့ဟာတည်တံ့အသက်ရှင်တော်သူဖြစ်ဖို့ရန်တက်လို့တယ်။အာမင်။တည်တံ့အသက်ရှင်တော်သူတွေကဘလို့မျိုးသက်သာရှိတယ်လဲ။သူများတွေစွတ်တော်မှစွတ်တော်တော်သူမဟုတ်ဖြစ်တယ်။သူများတွေကျန်းစာဖတ်မှကျန်းစာဖတ်တော်သူမဟုတ်ဖြစ်တယ်။သူများတွေဖယားကြောင့်တော်မှဖယားကြောင့်တော်တယ်လို့မဟုတ်ဖြစ်တယ်။သူများတွေဖယားနဲ့အချင်းယူမှဖယားနဲ့အချင်းတော်သူမဟုတ်ဖြစ်တယ်။သူကိုယ်သူတည်တံ့အသက်ရှင်တော်သူတွေကသူဟာဖယားခင်ရခေါ်ခြင်းပေါ်မှာစိတ်ကအနံပေးမှာသူဟာတည်တံ့ဖယားကိုအတ္တကိုဖယ်ပြီးမှဖယားတော်အသက်ရှင်တော်သူဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။အဲ့တော့ဒန်ယေလကိုကျွန်တော်တို့ကြည့်တဲ့အခါမှာဒန်ယေလကဘာဘလုံးပြီမှာဂျုံတယောက်အနေနဲ့ဖမ်းသွားခြင်းခံရတာဖြစ်ပါတယ်။ဒါပေမဲ့သူမပြောမလဲတဲ့အရာတစ်ခုရှိတယ်။အဲ့ဒီအရာကဘာလဲဆိုရင်သူရောက်တဲ့နေရာတိုင်းမှာသူရှိတဲ့နေရာတိုင်းမှာတည်တံ့ဖယားအသက်သက်ရှင်နေဆိုတာတွေ့ရတယ်။အမေဒါကြောင့်မလို့သူဟာနန်းတော်မှာလှုပ်တဲ့အခါမှာဘယင်စားခိုင်းတဲ့အစာကိုသူကမစားဘူးဖြစ်တယ်။ဘယင်စားခိုင်းတဲ့အစာကကိုယ့်ကိုညှဉ်းညူးစေတဲ့အစာဖြစ်တယ်။ဖယားခင်ကိုဆန့်ကျင်တဲ့အစာဖြစ်ကြောင့်မလို့သူဟာလုံးလုံးမစားဖို့ရန်အတွက်သူဟာစွန့်ပစ်ချတယ်ဆိုတော့တွေ့ရတာဖြစ်တယ်။အမေဟာလေလုယာ။သူကိုယ်သူတည်တံ့အသက်ရှင်တယ်။ဖယားတော့တည်တံ့အသက်ရှင်တဲ့ကြောင့်မလို့ဖယားခင်ကထိုးနိုင်ငံမှာသူများတွေနဲ့မတူတဲ့မျက်နှာသူများတွေနဲ့မတူတဲ့ဉာဏ်ပညာဆယ်စားဖခင်ကသူ့ကိုပေးထားတာဖြစ်တယ်။အာမင်။ဟာလေလုယာ။ဖခင်ကတနေ့ကျွန်တော်တို့ကိုသူ့အတွက်တည်တာအသက်ရှင်တော်သူတွေကိုရှာနေတော်ဖခင်ဖြစ်တယ်။အာမင်။အဲ့ဒီကနေ့မှာဒီမှာရေတိမ်ကမာတဲ့အားလုံးကျွန်တော်တို့တာထဲမှာကျွန်တော်တို့တည်တံ့ဖခင်တော်အသက်ရှင်တဲ့တတ်တာရှိဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ဟေစကိမင်းကိုကျွန်တော်တို့ပြန်လဲပြီးတော့ကြည့်မယ်ဆိုရင်ဟေစကိမင်းကသူ့ကဖခင်အသက်တည်တာအသက်ရှင်တော်သူဖြစ်ခဲ့ပေမဲ့သူဟာယန်သူရဲ့နှောက်ရတဲ့အရာတွေတိုက်ခိုက်တဲ့အရာတွေသူဟာကြုံတွေ့ရတယ်ဆိုတော့တွေ့ရတာဖြစ်ပါတယ်။ကျွန်တော်တို့တာထဲမှာလည်းတည်ဖခင်နဲ့အသက်ရှင်တယ်။ဖခင်နဲ့တွားလာခဲ့ပေမဲ့လည်းတခါတလေပြဿနာတွေကျမတို့မကြုံချင်တဲ့အရာတွေကိုကြုံမိတတ်တဲ့အခြေအနေတွေရှိတတ်ပါတယ်။ဒါမဲ့အဲ့ဒီပြဿနာကိုကျမတို့ဘလို့မျိုးဖြေရှင်းတယ်လဲဆိုတာအရင်ရေးကြည့်တာဖြစ်တယ်။အာမင်။ဟေစကိကသူ့ကိုယန်သူတွေကတိုက်ခိုက်ဖို့ရန်အတွက်ဂျန်စီနဲ့အရာကိုသူဘလို့ဖြေရှင်းတယ်လဲ။အဲ့ဒီခါမှာသူဟာဤတရားလိုမျိုးတွေအားလုံးကိုခေါ်ပြီးမပါလို့တယ်လဲဆိုရင်ဆွတ်တောင်းတာဖြစ်တယ်။အာမင်။ဖခင်ရှေ့မှာဒူးထောက်ပြီးမှဆွတ်တောင်းတယ်ဆိုတာကျမတို့တွေ့ရတာဖြစ်တယ်။Hallelujah. Amen. ကျွန်တော်ပြဿနာတခုခုကြုံနေအခါမှာလူတွေကိုအပြစ်တင်ဖို့ရန်တမဟုတ်လူတွေကိုလိုက်ပြီးအပြစ်ပေးဖို့ရန်တမဟုတ်ကျမတို့ဟာဖယားရှိမှာဒူးထောက်တဲ့အတ္တရှိဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ Amen. ကျမတို့ရဲ့ပြဿနာကိုဖြေရှင်းပေးသောအရှင်ဖယားရှိမှာပြောဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ Amen. အဲ့တော့သူကသူတို့ဟာဆုတောင်းကြတယ်ကြီးကျယ်ဆုတောင်းတဲ့အခါမှာဖယားခင်ကဟေဇကိဖက်မှာမတည့်ရပြမယန်သူတွေမြောက်များစွာကိုတိုက်စီအောင်လို့ပဲနဲ့အားလုံးဘုရားခင်ကိုယ်တိုင်တိုက်ပေးတယ်ဘုရားခင်ကိုယ်တိုင်စီရင်ပေးတယ်ဟေဇကိဖွေတွေကဝမ်းမြောက်ခြင်းဟေဇကိဖွေတွေကအောင်မြင်ရတော့ကိုယ်ကိုဘုရားကပေးထားတယ်ဆိုတော့တွေ့ရတာဖြစ်တယ်အာမင်ဟာလေလုယာဘုရားခင်ကစစ်တိုက်ပေးတော့ဘုရားပေးတယ်သူ့အသက်တည်တံ့အသက်ရှင်တော့သူဖက်မှာအမြဲတမ်းမတည့်ရပြီးတော့ဘုရားခင်ဖြစ်တယ်အာမင်အဲ့တော့ဘုရားသက်တည်တံ့အသက်ရှင်တော့သူတွေကပြဿနာတခုခုကြုံလာတဲ့အခါမှာလူတွေကိုပြစ်တင်ဖို့တမရှာဖို့ဖြစ်တယ်ကိုယ့်ကိုယ်လည်းအပြစ်မတင်ဖို့ဖြစ်တယ်အဲ့ဒီပြဿနာကိုဖြေရှင်းပေးတဲ့ဘုရားသခင်ကတော့စွတ်တောင်းတာဖြစ်တယ်ဘုရားထာမဒူးထောင်တာဖြစ်ပါတယ်အာမင်ဟာလေလုယာဒီကနေ့မှာဒီမှာကြည်ရှုနေဒီကမာရီအားလုံးကျွန်တော်တို့တာထဲမှာကျွန်တော်တို့ကြုံရတဲ့အခြေအနေမျိုးမျိုးကာလအမျိုးမျိုးကျွန်တော်တို့ကြုံတွေ့ရမှာပါအဲ့ဒီခါမှာကျွန်တော်လူတွေကိုပြစ်တင်ဖို့ရန်တမဟုတ်ပဲねကျွန်တော်တို့ဟာအဲ့ဒီပြဿနာကိုဖြေရှင်းပေးတော့ဖခင်ထာမဒူးထောက်ပြီးဆုတောင်းမယ်ဆိုရင်ဖခင်စီရင်ပေးမှာဖြစ်တယ်ဖခင်ဟာကျွန်တော်တို့ဖက်မှာယက်တီပြီးမှာစစ်တိုက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့တိုက်စီရမလို့ပဲねဖခင်ကျွန်တော်တို့ကိုအောင်မြဲတဲ့ကုန်းကိုပေးမှာဖြစ်ပါတယ်အာမင်ဟာလေလုယာအာမင်ဒီကနေ့မှာဒီမှာကြည်ရှု
တွေကိုအားလုံးကျွန်မအားပေးခြင်းနဲ့ကျွန်မတို့နေ့ရက်တိုင်းမှာတည်တာအသက်ရှင်တော်တဲ့ဖြစ်ရအောင်အမေဒီကာလမှာပို့ပြီးတော့အရေးကြီးနေတယ်ဖြစ်တယ်ဖခင်တော်တည်တာအသက်ရှင်တော်တွေကိုဖျားခင်ရှာနေတာဖြစ်ပါလေအာမင်တည်တာအသက်ရှင်တော်တွေဖြစ်ရအောင်အာမင်သူများတွေကြိုက်တယ်လို့တက်ရှင်တဲ့ခါမှာသူများတွေကြိုက်တယ်လို့နေထိုင်တဲ့ခါမှာနေတိုင်းဖရားနဲ့အချင်းယူခြင်းနေတိုင်းဆွတ်တောင်းခြင်းတက်တာနေတိုင်းကျန်းစာဖတ်ခြင်းတက်တာနဲ့ကျွန်တော်ကသွားဖို့ရန်တက်လို့အတာဖြစ်တယ်အာမင်ဖရားခင်ကတည်တာအသက်ရှင်တော်တက်တာဖက်မှာရက်တည်ပြီးမှအမေရာအာမင်ချင်းကိုပေးတော်ဖရားခင်ဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အာမင်ဒါကြောင့်ဒီမှာရှိတဲ့ကမ္ဘာလုံးကျွန်တော်အားပေးခြင်းနဲ့ကျွန်တော်ဒီကနေ့စပြီးမှကျွန်တော်တို့ဒီဟာဖရားတော်ရက်တည်တော်တို့ဖြစ်ရအောင်အာမင်ဖခင်တော်တည်တာအသက်ရှင်တော်တဲ့ဖခင်အောင်နေ့တိုင်းမှာကျန်းစာဖတ်ခြင်းနဲ့အချိန်မျိုးရအောင်နေ့တိုင်းမှာဆုတောင်းခြင်းနဲ့ကျွန်တော်တို့တွားရအောင်အာမင်အဲ့ဒါဆိုရင်ဖခင်ကျွန်တော်တို့အသေးမှာအရာရာမှာအောင်မြင်ရတော့ကိုဖခင်ကကျွန်တော်တို့ဘေးမှာဖြစ်ပါတယ်အာမင်ဟာလေလုယာအာမင်ကျွန်တော်တို့ဒါဝိမင်းကြီးကဲတော့ပဲဖခင်ကလူတွေမြောက်များစွာဆိုတာရှေ့မှာကျွန်တော်တို့ကိုဖခင်ချီးမြှောက်မှာဖြစ်တယ်အာမင်ဒါယေလကဲတော့ပဲဖခင်ကျွန်တော်တို့ကိုသူများနဲ့မတူတဲ့အခွင့်အရေးသူများနဲ့မတူတဲ့ဉာဏ်ပညာဖခင်ကျွန်တော်တို့ကိုပေးမှာဖြစ်ပါတယ်အာမင်အဲ့တော့အားလုံးကိုဒီနေ့နှုတ်ကပတ်တော်အဖေဒီရအနေနဲ့ကျွန်မခွန်အားပေးတော့ချင်တာဖြစ်တယ်ကျမ်းစာရဲ့အရောက်ချင်းဆိုင်ပေါ်မှာဖခင်အထူးပဲကောင်းတပေးပါစေ